နှစ်သာမညဘဂတုမြင်းနဲ့အမတ်တို့ဆိုင်ရာစကား150အကျွန်ုပ်ဒီဤသို့ကြားနာခဲ့ရပါသည်အခါတစ်ပါး၌မြတ်စွာဘုရားသည်1205ကျိရှိသောမြတ်စွာသောယံတန်ခါနှင့်အတူရာဇဂိုပြည်အဘယမင်းသားမွေးစားတော်စီကဤတရဲ့ဥယျာဉ်၌တရင်တုံးနေတော်မူ၏ဘုရင်အခါ၌ဝိဒေဟိမိလျာဤတာမာဂရာတိုင်းရှင်အဇာတတမင်းသည်မိုးလေးလာအဆုံးကုမုဒ္ဒကြာပွန်ခြင်းနှင့်ဥဒုလတို့၏ဖြစ်ရာ15ရက်မြောက်ဥပုသ်ဖြစ်သောတစောင်းမုံလာပြည့်နေ့ည၌မင်းအမတ်အပေါင်းချမ်းရံလျက်မြတ်တော်နန်းပြတ်နိုင်၏သုခဝေရိမိလျာဤတာမာဂရာတိုင်းရှင်အဇာတတမင်းသည်ထိုဥပုသ်နေ့ဝဲဤတို့ဥရန်ကြည့်ရင်ဤရှင်တို့လတ်တော်နှင့်သည်ဒီလျော်ဝဲကောင်းစွာတကားအရှင်တို့လတ်တော်နှင့်သည်အလွန်လှပစွာတကားအရှင်တို့လတ်တော်နှင့်သည်စုခြင်းဝဲကောင်းစွာတကားအရှင်တို့လတ်တော်နှင့်သည်ကြည်နူးဝဲကောင်းစွာတကားအရှင်တို့လတ်တော်နှင့်သည်မတ်တဝဲကောင်းစွာတကားယနေ့အဘေသမဏဗျမဏကိုငါတို့ရှိကြရပါကုန်အံ့ဤအဘေသမဏဗျမဏကိုရှိကြလျင်ငါတို့ဤစိတ်သည်ကြီးလင်းရပါအနိဟုကြီးရင်ဤ150ဤသို့ဥဒံကျူရင်သောမင်းအမတ်တယောက်သည်ဝေရိဟိမိလျာဤတာမာဂရာတိုင်းရှင်အဇာတတမင်းဟာဤစကားကိုလျှောက်၏မင်းများဤပုရဏကတ္တဗသည်တရိယပေါင်းနှင့်လည်းပြည့်စုံ၏ခိုင်းနှင့်လည်းပြည့်စုံ၏ခိုင်းเสียလည်းဖြစ်၏ထင်းရှား၏ကြော်စော၏အယူဝါဒတည်ထွန်းသူဖြစ်၏သူတော်ကောင်းဟုလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ယဟန်တဲ့ရှေးရှေးမိ၏အဆုံးအရဲတို့ရောက်လျက်ရှိ၏မင်းမြတ်ဒီသို့ပုရဏကတ္တဗကိုရှိကတော်မူပါပုရဏကတ္တဗကိုရှိကလျင်မင်းမြတ်၏စိတ်သည်ကြည်လင်တန်ရပါ၏ဟုလျှောက်၏ဤလိုလျှောက်တော်ဝေရိမိယာဤသမဂရတိုင်ရှင်အဇာတတမင်းသည်စိတ်စိတ်နေ၏150နှစ်မင်းအမတယောက်တည်းလေဝေရိမိယာဤသမဂရတိုင်ရှင်အဇာတတမင်းဟာဤစကားကိုလျှောက်၏မင်းများဤမက္ကလိဂောတာလသည်တရိယပေါင်းနှင့်လည်းပြည့်စုံ၏ဂိုင်းနှင့်လည်းပြည့်စုံ၏ခိုင်းเสียလည်းဖြစ်၏ထင်ရှား၏ပြောသော၏အယူဝါဒတည်ထွန်းသူဖြစ်၏ဘုရားကောင်းဟုလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ယဟန်တဲ့ရှိရှိမိ၏အဆုံးအရေတို့ရောက်လျက်ရှိ၏မိမြတ်ဒီထိုမက္ကလိဂောတာလကိုရှိကတော်မူပါမက္ကလိဂောတာလကိုရှိကလျင်မိမြတ်ဤစိတ်သည်ကြည်လင်တန်ရပါ၏ဟုလျှောက်၏ဤသို့လျှောက်တော်ဝေရိဟိမိယဤတမဂရတိုင်းရှင်အဇာတတမင်းသည်စိတ်စိတ်နေ၏153မင်းမတယောက်ဒီလေဝေရိဟိမိယဤတာမဂရတိုင်းရှင်အဇာတတမင်းအားဤစကားကိုလျှောက်၏မင်းများဤအဇိတကေတကံဗလတိဒေဝီအပေါင်းနှင့်လည်းပြည့်စုံ၏ဂိုင်းနှင့်လည်းပြည့်စုံ၏ဂိုင်းရှားလည်းဖြစ်၏ထင်ရှား၏ကြော်စော၏အယူဝါဒတည်ထွန်းသူဖြစ်၏သူတော်ကောင်းဟုလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ယဟန်တဲ့ရှိ၏ရှင်းမိအဆုံးအရဲတို့ရောက်လျက်ရှိ၏မြင်းမြတ်ဒီထိုအဇိတကေတကမ္မလကိုရှိကတော်မူပါအဇိတကေတကမ္မလကိုရှိကလျင်မြင်းမြတ်ဤစိတ်သည်ကြည်လင်တန်ရပါ၏ဟုလျှောက်၏ဤလိုလျှောက်တော်ဝေရိဟိမိလျာဤတမဂရတိုင်းရှင်အဇာတတမင်းသည်စိတ်စိတ်နေ၏154မင်းမတယောက်တည်းလေဝေရိဟိမိလျာဤတမဂရတိုင်းရှင်အဇာတတမင်းဟာဤစကားကိုလျှောက်၏မင်းများဤပကုတ္တကိစ္ဆာယနာတိတတိယပေါင်းနှင့်လည်းပြည့်စုံ၏ဂိုင်းနှင့်လည်းပြည့်စုံ၏ခိုင်းเสียလည်းဖြစ်၏ထင်ရှား၏ကြော်စော၏အယူဝါဒတည်ထွန်းသူဖြစ်၏သူတော်ကောင်းလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ယဟန်တဲ့ရှိ၏ရှင်းမိအဆုံးအရဲတို့ရောက်လျက်ရှိ၏မိမြတ်သည်ထိုပကုတ္တကိစ္ဆာယနာကိုရှိကတော်မူပါပကုတ္တကိစ္ဆာယနာကိုရှိကလျင်မိမြတ်ဤစိတ်သည်ကြည်လင်တန်ရာဤကိုလျှောက်၏ဤသို့လျှောက်တော်ဝေဒိမိရိယဤတမဂရတိုင်းရှင်အဇာတတမင်းသည်စိတ်စိတ်နေ၏155မင်းမတယောက်တည်းလေ
ဝိတိမိယဤသမဂရတိုင်းရှင်အဇဒတမင်းဤစကားကိုလျှောက်၏မင်းများဤသင်္ဆေယပိလတ္ထဗုဒ္ဓတိတတိယပေါင်းနှင့်လည်းပြည့်စုံ၏ဂိုင်းနှင့်လည်းပြည့်စုံ၏ဂိုင်းစရာလည်းဖြစ်၏ထင်ရှား၏ကျော်စော၏အယူဝါဒတိထွန်းသူဖြစ်၏သူတော်ကောင်းဟုလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ရမ်းတဲ့ရှိရှိမိအဆုံးအရဲသို့ရောက်လျက်ရှိမင်းများတို့တင်စရာပိလတ္ထဗုဒ္ဓကိုစိကတော်မူပါတင်စရာပိလတ္ထဗုဒ္ဓကိုစိကလင်မင်းများဤစိတ်သည်ကြည်လင်တန်ရာပါဤဟုလျှောက်၏ဤလိုလျှောက်သောဝိတိမိယာဤသာနာဂရတန်ရှင်အဇဒတမင်းသည်စိတ်စိတ်နေ၏156မင်းမတယောက်ဒီလေဝိတိမိယာဤသာနာဂရတန်ရှင်အဇဒတမင်းဟာဤသာကိုလျှောက်၏မင်းများဤနိကန္တနာတဗုဒ္ဓတိတရပေါင်းနှင့်လည်းပြည့်စုံ၏ဂိုင်းနှင့်လည်းပြည့်စုံ၏ဂိုင်းရလည်းဖြစ်၏ထင်ရှား၏ကျော်စော၏အယူဝါဒတိထွန်းသူဖြစ်၏သူတော်ကောင်းဟုလူအများကသမုဋ္ဌာသူဖြစ်၏ယဟန်ဝါရင်၏ရမ်းသက်ရှိ၏ရှိမိ၏အဆုံးအရဲသို့ရောက်လျက်ရှိ၏မင်းများသည်ထိုနိကန္တနာတဗုဒ္ဓကိုစိကတော်မူပါနိကန္တနာတဗုဒ္ဓကိုစိကလျင်မင်းမြတ်၏စိတ်သည်ကြည်လင်တန်ရာပါဤဟုလျှောက်၏ဤလိုလျှောက်သောဝိတိမိယာဤသမဂရတန်ရှင်အဇဒတမင်းသည်စိတ်စိတ်နေ150ခွန်တို့လျင်သာအဘယမင်းသားဝိဇာတော်စီဝေကသည်ဝိတိမိယာဤသမဂရတန်ရှင်အဇဒတမင်းအနီး၌စိတ်စိတ်ထိုင်နေလျက်ရှိ၏ဒုက္ခဝိတိမိယာဤသမဂရတန်ရှင်အဇဒတမင်းသည်အဘယမင်းသားဝိဇာတော်စီဝေကအချင်းစီဝေကတင်ဒီကအဘဲကြောင့်စိတ်စိတ်နေပြီးတနည်းဟုဆို၏မင်းများပူဇော်သူကိုခန္ဓာမူတိုက်သောအလုံးစုံသောတရားတွေကိုကိုယ်တိုင်မှန်စွာသိတော်မူသောဤမြတ်စွာဘုရားသည်1205ကျိရှိသောမြတ်စွာသောယဟန်တန်ဃာနှင့်အတူအကျွန်ုပ်တို့၏တရေဥယျာဉ်၌သရင်သုံးနေတော်မူပါ၏ထိုမြတ်စွာဘုရား၏ကောင်းသောကြောသောသရင်သည်ဤသို့ပြန်နှံ၍ထွက်ပါ၏ထိုမြတ်စွာဘုရားသည်ဘုရားသူကိုခန္ဓာမူတိုက်သောအကြောင်းကြောင့်လည်းအရာမီတော်မူ၏အလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောအကြောင်းကြောင့်လည်းသမ္မာသမ္ဗုဒ္ဓမီတော်မူ၏အတိညာဝိဇ္ဇာအကျင့်စရဏနှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လည်းဝိဇ္ဇာစရဏသမ္မာနာမီတော်မူ၏ကောင်းသောစွာကိုဆိုတော်မူသောအကြောင်းကြောင့်လည်းဒုက္ကတမီတော်မူ၏လောကကိုသိတော်မူသောအကြောင်းကြောင့်လည်းလောကဝိတုမီတော်မူ၏သုံးမတတ်သူကိုသုံးမတတ်သည့်အတုမဲ့ပုဂ္ဂိုလ်ဖြစ်တော်မူသောအကြောင်းကြောင့်လည်းအနုတ္တရပုရိသဓမ္မတာရတိမီတော်မူ၏နတ်လူတို့၏ဆရာဖြစ်တော်မူသောအကြောင်းကြောင့်လည်းသတ္တတိဝမနုဿာနံမီတော်မူ၏သစ္စာလေးပါးတရားတို့ကိုသိစေတော်မူသောအကြောင်းကြောင့်လည်းဗုဒ္ဓမီတော်မူ၏ဘုန်းတော်ကြည်တော်မူသောအကြောင်းကြောင့်လည်းဘဂဝါမီတော်မူ၏ဟုပြည့်နှံ့၍ထွက်ပါ၏မြင်မြတ်သည်တို့မြတ်စွာဘုရားကိုရှိကတော်မူရာမြတ်စွာဘုရားကိုရှိကလျင်မြင်းမြတ်၏စိတ်သည်ကြည်လင်တန်ရာပါ၏ဟုလျှောက်၏158အချင်းစီကတို့ဖြစ်လျင်ရှင်ရင်တို့ကိုပြင်ဆင်စေလော့မြင်းမြတ်ကောင်းပါပြီဤသို့အဘယမင်းသားမွေးစားတော်စီကသည်ဝိတိမိယာဤသမဂရတန်ရှင်အဇဒတမင်းအားဝန်ခံရဲ့၍ရှင်မ900တို့ကို၎င်းမင်းဤရှိတော်ရှင်ကို၎င်းပြင်ဆင်စေပြီးလျင်ဝိတိမိယာဤသမဂရတန်ရှင်အဇဒတမင်းအားမင်းများတင်မင်းများဤရှင်ရင်တို့ကိုပြင်ဆင်ပြီးပါပြီယခုအခါ၌သွားရန်အချိန်ကိုတင်မင်းများပြီးတော်မူပါသည်သွားရမှာတင်မင်းများ၏အလိုအတိုင်းပင်ဖြစ်ပါသည်ဟုပြန်ကြား၏159ဒုက္ခဝေဒိမိဖုရားဤသာနဂရတခြင်းအဇဒတမင်းသည်ရှင်မ900တို့၌မောင်မတို့ကိုတူစီစီစေစီတော်ရှင်ကိုကိုယ်တိုင်စီပြီးလျင်မိကျူတိုင်းတို့ကိုဆောင်စေလျက်ကြီးစွာသောမင်းကျက်သည်ဖြင့်ရာဇဂိုပြီးမှထက်၍အဘယမင်းသားမွေးစားတော်စီရက၏တရေဥယျင်တို့တွားလေ၏ထိုက
ဝိရိယမိယိတာမဂရာတိုင်းရှင်အဇဒတမင်းအားတရဲ့ဥယျာဉ်အနီးသို့ရောက်လျင်ကြောက်ခြင်းတုံးလို့ခြင်းကြည်တိမွေးမြင်ထားခြင်းဖြစ်၏ဒုဗဝိရိယမိယိတာမဂရာတိုင်းရှင်အဇဒတမင်းသည်ကြောက်ရွံ့ထိတ်လန့်ကြည်တိမွေးမြင်ထားသည်ဖြစ်၏အရိယာမင်းသားမွေးစားသောဇီဝကဤစကားကိုဆို၏အချင်းဇီဝကငါကိုမလဲ့ပတ်သည်မှန်၏လောအချင်းဇီဝကငါကိုမပြရောင်းသည်မှန်၏လောအချင်းဇီဝကငါကိုရန်သူတို့အားမာနှင်းသည်မှန်၏လော1205ကြိမ်မြရှိမြောင်မြတ်သောယံတန်ငါဤဒီသတ္တံချဝန္တံစကားပြောတန်သည်အဘယ်ကြောင့်မဖြစ်၏တနည်းဟုဆို၏မင်းကြီးကြောက်တော်မမူပါလင်မင်းကြီးကြောက်တော်မမူပါလင်မင်းမြတ်တင့်ကိုမလက်ပါပါမင်းမြတ်တင့်ကိုမစားရောင်းပါမင်းမြတ်တင့်ကိုရန်သူတို့အားမအနှင်းပါမင်းကြီးရှိသူကြတော်မူပါလောမင်းကြီးရှိသူကြတော်မူပါလောသဇောင်းဝ၌ဤစီမီတို့သည်တောက်ပါလေရှိပါကုန်ဤဟုလျှောက်၏160ဒုက္ခဝိရိယမိယိတာမင်္ဂလာတိုက်ရှင်အဇဒတမင်းသည်ဆင်ဖြင့်သွားနိုင်သမျှသောအရက်ကိုဆင်ဖြင့်သွား၍ရှင်မသက်ပြီးသောခြေရင်သာလင်းသဇောင်းဝတက္ကရှိရာသို့ချင်းကပ်၍အာရယမင်းသားမွေးစားသောဇီဝကအားအချင်းဇီဝကမြတ်စွာဘုရားအဘေမာနိဟုဆို၏မင်းကြီးအလေတိုင်းကိုမြည်အရှိအယတ်သို့မျက်နှာမူလျက်ယဟန်တန်ဃာဤရှိ၌ထိုင်နေသောပုဂ္ဂိုလ်သည်မြတ်စွာဘုရားဗာတိကိုလျှောက်၏161ဒုက္ခဝိရိယမိယိတာမင်္ဂလာတိုက်ရှင်အဇဒတမင်းသည်မြတ်စွာဘုရားထံသို့ချင်းကပ်ပြီးလျှင်မြတ်စွာဘုရားကိုရှိခိုး၍တခုသောနေရာ၌ရပ်ပြီးသောကြည်လင်သောအိုင်ကြီးကဲ့သို့ငြိမ်သက်သောစိတ်စိတ်နေသောယံတန်ဃာကိုအခါမှန်ကြည့်ရှု၍ဤသို့ဥဒန်းကျူရင်ဤယခုအခါယံတန်ဃာသည်အတင်းငြိမ်သက်ခြင်းနှင့်ပြည့်စုံ၏ငါဤသားဥဒိယပတ္တမင်းသားသည်ဤငြိမ်သက်ခြင်းနှင့်ပြည့်စုံပါစေတည်းဟုဥဒန်းကျူရင်ဤမင်းကြီးချစ်မြတ်နိုးရာသို့ပင်ရောက်သွားလေပြီဟုမြတ်စွာဘုရားကမိန့်တော်မူ၏အရှင်ဘုရားဥဒိယပတ္တမင်းသားကိုအကျဉ်တို့ချစ်ပါ၏အရှင်မြတ်ယခုကယံတန်ဃာသည်အကျဉ်ငြိမ်သက်ခြင်းနှင့်ပြည့်စုံ၏အကျဉ်တို့ဤသာဥဒိယပတ္တမင်းသားသည်ဤငြိမ်သက်ခြင်းနှင့်ပြည့်စုံပါစေတည်းဟုအဇဒတမင်းကလျှောက်၏160နှစ်ထိုနဝိရိယမိယိတာမဂ္ဂရတ္တရဲ့အဇဒတမင်းသည်မြတ်စွာဘုရားကိုရှိခိုး၍ယံတန်ဃာကိုလက်ဥချီးပြီးလျှင်တခုသောနေရာ၌ထိုင်လျက်မြတ်စွာဘုရားဤစကားကိုလျှောက်၏အရှင်ဘုရားပြတ္တနာမင်းအကျွန်ုပ်ကအကယ်၍မြတ်စွာဘုရားခွင့်ပြုတာကလက်ဆုံးတခုသောအကြောင်းအရာကိုမြတ်စွာဘုရားအကျွန်ုပ်အနေငယ်များမေးမြန်းလိုပါသည်ဟုလျှောက်၏မင်းကြီးမင်းတို့ရာကိုမေးတော်ဟုမိန့်တော်မူ၏163အရှင်ဘုရားများစွာသောအတ္တတေတို့သည်ရှိပါကုန်၏ဤအတ္တတို့သည်ကအဘယ်နည်းရှင်စည်းသူရဲများမြင်းစည်းသူရဲများယထာစည်းသူရဲများလေးဒီများအောင်လံကိုင်းများစစ်စင်သူများတစ်ဖက်စစ်တပ်တို့ဝင်၍ဥကောင်းများကိုအတုံးအတိဖြတ်တောက်သွားနိုင်သူများစစ်၌ထူးချွန်ကျော်စောသောမင်းသားများတဟုန်တိပြေဝင်စစ်ထိုးနိုင်သူများရှင်မြောင်ကြီးကဲ့သို့သောသူရဲများလွန်စွာရဲရင်သူများဆက်ဝတ်သူရဲများယုံတော်များသမင်းချက်သူများသတ္တတေများရေချိုးပေသူများသဖို့တေများတန်ကုန်သူများကဝါတေများရက်ကန်းတေများဒုတိယတေများအိုးဒိန်တေများကဏ္ဍတတ်သူများလက်ချိုးရေတွဲတတ်သူများထိုမှာတပါးလည်းဤနှင့်အလားတူများစွာဘောအတ္တတေတို့ရှိပါကုန်၏ထိုသူတို့ဒီမြတ်မှာဘဝ၌ပင်ကိုယ်တိုင်သိမြင်ရသောအတ္တ၏အကျိုးကိုမြည်အတ္တမွေးပါကုန်၏ထိုသူတို့ဒီတို့တတ်ဖြင့်မိမိကိုယ်ကိုချမ်းသာစေပါကုန်၏အာအင်ပြေဆိုစေပါကုန်၏အမိအဖတို့ကိုချမ်းသာစေပါကုန်၏အာအင်ပြေဆိုစေပါကုန်၏သားမယားတို့ကိုချမ်းသာစေပါကုန်၏အာအင်ပြေဆိုစေပါကုန်၏မိတ်ဆွေခင်မုန်းတို့ကိုချမ်းသာပါစေကုန်၏
အာရင်ပြေဆိုးစေပါကုန်၏အထက်ဘုံ၌ဖြစ်စေတတ်သောနတ်ပြည်၌ဖြစ်စေတတ်သောကောင်းကျိုးကိုဖြစ်စေတတ်သောမောင်မြတ်သောအကျိုးကိုဖြစ်စေတတ်သောအလူကိုတမနာပြမနာတို့၌ဒီစေပါကုန်၏ဤအတ္တတို့၏အကျိုးနှင့်တူစွာမြတ်မောဘဝ၌ပင်ကိုယ်တိုင်သိမြင်ရသောယဟန်ဖြစ်ကျိုးကိုပြခြင်းငါတတ်နိုင်ပါသည်လောအရှင်ဘုရား164မိမိဒီနီတဘာသောတမနာပြမနာတို့အားဤပြတနာမေးမှုဒီကိုမှတ်မိပါ၏လောအကျွန်ုပ်ဒီတဘာသောတမနာပြမနာတို့အားဤပြတနာမေးမှုဒီကိုမှတ်မိပါသည်အရှင်ဘုရားမိမိထိုတမနာပြမနာတို့သည်အဘယ်သို့စေကြကုန်သနည်းအကြိမ်သိအဝင်မလေးမှုပြောကြလောမြတ်စွာဘုရားဖြစ်စေမြတ်စွာဘုရားကဲ့သို့သောပုဂ္ဂိုလ်ဖြစ်စေထိုင်နေအရ၌အကျွန်ုပ်အားဝင်မလေးပါအရှင်ဘုရားမိမိတို့ဖြင့်လင်းပြောကြလောပုရဏကတ္တဗ၏အယူဝါဒ165အရှင်ဘုရားအခါတစ်ပါး၌အကျွန်ုပ်သည်ပုရဏကတ္တဗတန်တို့ချင်းက၍ပုရဏကတ္တဗနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆိုပါ၏ဝမ်းမြောက်ဝဲအမတ်ရဝဲစကားကိုပြီးဆုံးစေ၍တခုသောနေရာ၌ထိုင်လျက်ပုရဏကတ္တဗဤပြတနာကိုမေးလိုပါ၏အရှင်ကတ္တဗမြတ်စွာသောအတ္တတေတို့သည်ရှိပါကုန်၏ဤအတ္တတေတို့ကအဘယ်နည်းမြင်စီသူရဲများမြင်စီသူရဲများယထာစီသူရဲများလေးတီများအောင်းလန်းကိုင်းများစစ်ရှင်သူများတစ်ဖက်စစ်တပ်တို့ဝင်၍ဥကောင်းပြကိုအတုံးအတိဆက်တောက်သွားနိုင်သူများစစ်၌ဒူးကျွန်းကျော်စောတော်မြင်းသားများတဟုန်တိပြေဝင်စစ်ထိုးနိုင်သူများရှင်မြောင်ကြီးကဲ့သို့သောသူရဲများလွန်စွာရဲရင်သူများကျောက်ဝတ်သူရဲများကျွန်းယုံတော်များထမင်းချက်သူများသတ္တာတဲများရေချိုးပေသူများစဖိုးတဲများပန်းကုံသူများခဝါတဲများရက်တန်းတဲများယူဒီယန်တဲများအိုဒင်းတဲများခဏန်းတတ်သူများလက်ချိုးရည်တွက်တတ်သူများဘုမတဘာလည်းဤနှင့်အလားတူများစွာသောအတ္တတေတို့ရှိပါကုန်သေး၏ထိုသူတို့ဒီမြတ်မောဘဝ၌ပင်ကိုယ်တိုင်သိမြင်ရသောအတ္တ၏အကျိုးကိုမြည်အတမွေးပါကုန်၏ထိုသူတို့ဒီတောအတ္တဖြင့်မိမိကိုယ်ကိုသံသာစေပါကုန်၏အာရင်ပြေဖြိုးစေပါကုန်၏အမိအဖတို့ကိုသံသာစေပါကုန်၏အာရင်ပြေဖြိုးစေပါကုန်၏သာမယတို့ကိုချမ်းသာစေပါကုန်၏အာရင်ပြေဖြိုးစေပါကုန်၏မိစေခင်မွန်းတို့ကိုချမ်းသာစေပါကုန်၏အာရင်ပြေဖြိုးစေပါကုန်၏အထက်ဘုံ၌ဖြစ်စေတတ်သောနတ်ပြည်၌ဖြစ်စေတတ်သောကောင်းကျိုးကိုဖြစ်စေတတ်သောမွန်မြတ်သောအကျိုးကိုဖြစ်စေတတ်သောအလူကိုတမနာပြမနာတို့၌ပြီးစေပါကုန်၏ဤအတ္တတို့၏အကျိုးနှင့်တူစွာမြတ်မဝ၌ပင်ကိုယ်တိုင်သိမြင်ရသောယဟန်ဖြစ်ကျိုးကိုပြခြင်းဟာတတ်နိုင်ပါသလောအရှင်ကတ္တဗဟုမေးဘူးပါ၏166ဤသို့မေးသောဘုဒ္ဓနာကတ္တဗအပြီးအကျွန်ုပ်အားဤစကားကိုပြောဆိုပါသည်အရှင်ဘုရားမိမိပြုသူပြုစေသူသတ်သူပြတ်စေသူနှိမ့်ဆက်သူနှိမ့်ဆက်စေသူသူစေအောင်ပြုသူပြုစေသူပြင်မအောင်ပြုသူပြုစေသူတုံလှုပ်သူတုံလှုပ်စေသူအသက်ကိုတတ်သူတတ်စေသူခိုးယူသူခိုးယူစေသူအင်းကိုပေါက်ထွန်းသူပေါက်ထွန်းစေသူရွာကိုတိုက်ခိုက်လူယူသူတိုက်ခိုက်လူယူစေသူအိမ်ထဲကိုတိုက်ခိုက်လူယူသူတိုက်ခိုက်လူယူစေသူခရီးလမ်းတိုင်းဆောင်ရင်လူရဲ့သူလူရဲ့စေသူသူမယားကိုတွာလာသူတွာလာစေသူမမှန်စကားကိုပြောသူပြောစေသူများသည်မကောင်းမှုကိုပြုတော်လဲပြုသည်မမီဒီမြေပေါ်ကြီးတတ္တဝါတို့ကိုပြင်သုံးတော်ဆက်ခြင်းတခုတည်းသောအတ္တစုအတ္တဘုံဖြစ်အောင်အကယ်၍ပြုစေတာမူထိုအကြောင်းကြောင့်မကောင်းမှုမရှိမကောင်းမှုဖြစ်ခြင်းမရှိခင်းငါမြည်တောင်ပဲက၌လေတော်သူတည်းလေအတက်ကိုတတ်လျက်တတ်စေလျက်ဖြတ်လျက်ဖြတ်စီလျက်နှိမ့်စေလျက်နှိမ့်စေစီလျက်သွားစေတာမူထိုတတ်ခြင်းစသောအကြောင်းကြောင့်မကောင်းမှုမရှိမကောင်းမှုဖြစ်ခြင်းမရှိခင်းငါမြည်မြောက်ပဲက၌လေတော်သူတည်းလေလူလျက်လူစီလျက်ပူဇော်လျက်ပူဇော်စီလျက်သွားစီကမူ
လူချင်းသာတော်အကြောင်းကြောင့်ကောင်းမှုမရှိကောင်းမှုဖြစ်ခြင်းမရှိအလူပေးခြင်းဣန္ဒြေကိုဆုံးမခြင်းသီလဆောင်စည်းခြင်းအမှန်ဆိုခြင်းတို့ကြောင့်ကောင်းမှုမရှိကောင်းမှုဖြစ်ခြင်းမရှိဟုပြောဆိုပါသည်အရှင်မြတ်ကိုယ်တိုင်သိမြင်ရသောယံဖြစ်ကျိုးကိုမေးပါလေဘုရားနာကတ္တဗတိအကျွန်ုပ်ဟာဤသို့ကံမဲ့ဝါဒကိုဖြေကြပါ၏အရှင်မြတ်တရက်ပင်ကိုမေးပါလေတောင်ပိတ်နယ်ကိုဖြေတဲ့ကဲ့သို့၎င်းတောင်ပိတ်နယ်ကိုမေးပါလေတရက်ပင်ကိုဖြေတဲ့ကဲ့သို့၎င်းဤတူကိုယ်တိုင်သိမြင်ရသောယံဖြစ်ကျိုးကိုမေးပါလေဘုရားနာကတ္တဗတိအကျွန်ုပ်အားကံမဲ့ဝါဒကိုဖြေကြပါ၏အရှင်မြတ်အကျွန်ုပ်ဟာဤသို့အကြံဖြစ်ပါ၏ငါကဲ့သို့သမင်းသည်နိုင်ငံတော်၌နေသောတမနာဗြဟ္မဏကိုပြစ်တင်မောင်းမဲ့တင်သည်ဟုအဘဲကြောင့်မှတ်ယူနိုင်ပါအံ့ဤဟုအကြံဖြစ်၏အရှင်မြတ်အကျွန်ုပ်ဒီဘုရားနာကတ္တဗပြောတဲ့စကားကိုနှစ်လည်းမနစ်သက်ခဲ့ပါပေလည်းမပေခဲ့ပါမနစ်သက်ခဲ့မပေခဲ့မူ၍နှလုံးမသားတော့လဲနှလုံးမသားတော့စကားကိုမမြုပ်ဆိုမူ၍ထိုစကားကိုမနာယူမမသားပဲနေရာမထတာပြန်ခဲ့ပါသည်မဂ္ဂလိဂေါတာလဤအယူဝါဒ160ခွန်အရှင်မြတ်အကာဓမ္မ၌အကျွန်ုပ်သည်မဂ္ဂလိဂေါတာလထံသို့ဆင်းသက်၍မဂ္ဂလိဂေါတာလနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆိုပါ၏ဝမ်းမြောက်ပဲအမှန်ရဝဲစကားကိုပြီးဆုံးစေ၍တခုသောနေရာ၌ထိုင်လျက်မဂ္ဂလိဂေါတာလအားဤပြတနာကိုမေးမှုပါ၏အရှင်ဂေါတာလမြတ်စွာသောအတ္တတို့သည်ရှိပါကုန်၏ဤအတ္တတို့အကျိုးနှင့်တူစွာမျက်မှောက်ဘဝ၌ပင်ကိုယ်တိုင်သိမြင်ရသောယဟန်ဖြစ်ကျိုးကိုပြခြင်းကတတ်နိုင်ပါသလောအရှင်ဂေါတာလဟုမေးမှုပါ၏168ဤသို့မေသောမဂ္ဂလိဂေါတာလသည်အကျွန်ုပ်ဟာဤစကားကိုပြောဆိုပါသည်အရှင်ဘုရားမိမိတတ္တဝါတို့ညဉ့်ညူးရန်အကြောင်းဒီမရှိအထောက်အပံ့ဒီမရှိအကြောင်းမရှိအထောက်အပံ့မရှိရဲ့တတ္တဝါတို့ဒီညဉ့်ညူးကုန်၏တတ္တဝါတို့စင်ကြယ်ရန်အကြောင်းဒီမရှိအထောက်အပံ့ဒီမရှိအကြောင်းမရှိအထောက်အပံ့မရှိရဲ့တတ္တဝါတို့ဒီစင်ကြယ်ကုန်၏မိမိပြုလို့မှုဒီမရှိသူတစ်ပါးတို့ပြုလို့ပေးမှုဒီမရှိယောက်ျားတို့ပြုလို့မှုဒီမရှိခွန်အားဒီမရှိလုံလဒီမရှိယောက်ျားတို့စွမ်းအားဒီမရှိယောက်ျားတို့အာထုံမှုဒီမရှိအလုံးစုံသောတတ္တဝါအလုံးစုံသောတက်ရှိတတ္တဝါအလုံးစုံသောဖြေရှားဖြစ်သောတတ္တဝါအလုံးစုံသောတက်ရှိအရာတို့သည်အစွမ်းမရှိကုန်ခွန်အားမရှိကုန်လုံလမရှိကုန်ရှင်မြဲအတိုင်းသုံးစည်းသည့်အတိုင်းသဘာဝအတိုင်းအမျိုးမျိုးဖြစ်ကုန်၍ဇာအထုဆောင်းမျိုးတို့၌သာလျှင်ချမ်းသာဆင်းရဲကိုခံစားကုန်၏ဤတတန်းလေးသိန်း6600သောအဓိကတတ္တဝါမျိုးများ900သောကံများ5ပါးသောကံများ3ပါးသောကံများပြည်သောကံများထဲဝဲသောကံများ62ပါးသောအကျင့်များ62ပါးသောအနန္တရကံများဆောင်းမျိုးသောဇာအထုများ7ပါးသောယောက်ျားတို့၏အရွယ်များ4900သောအသက်မွေးမှုများ4900သောပါရပိုင်များ4900သောနဂါးတို့နေရာများ2000သောဣန္ဒြေများ3000သောငရဲများ36မျိုးသောမြူတတ်ဒီယာများ9မျိုးသောပညာရှိပဋိသန္ဓေများ9မျိုးသောပညာမဲ့ပဋိသန္ဓေများ9မျိုးသောအရှိပဋိသန္ဓေများ9မျိုးသောနာများ9မျိုးသောလူများ9မျိုးသောမြေပုတ်လူများ9ခုသောအိုင်ကြီးများ9ခုသောအိုင်ကြီးများ9ခုသောအဖုကြီးများ900သောအဖုငယ်များ9ခုသော၆ကြီးများ900သော၆ငယ်များ9ခုသောအိမ်မက်ကြီးများ900သောအိမ်မက်ငယ်များရှစ်တန်းလေးသိန်းသောမဟာကံများရှိကုန်၏ယင်းမာကတုပတ်လုံးလူမိုက်ဖြစ်စေပညာရှိဖြစ်စေတဘဝမှတဘဝသို့ပြေးသွားခြင်းလေ၍
ဆင်းရဲကုန်ဆုံးခြင်းကိုပြုကြလက်တန်းတို့အတွင်ဆင်းရဲကုန်ဆုံးခြင်းမရှိငါဒီဤဒီလဖြင့်တော်၎င်းဤကျင့်ဝတ်ဖြင့်တော်၎င်းဤထိုးကြံမှုဖြင့်တော်၎င်းဤအကျင့်မြတ်ဖြင့်တော်၎င်းမရင်သေးသောကံကိုမူလေရင့်စေမည်ရင်းပြီးသောကံကိုမူလေတွေ့၍ပြည့်စည်စေမည်ဟုဤသို့ပြုပြင်နိုင်ခြင်းမရှိသံဃာဆင်းရဲသည်စရတောင်းဖြင့်ကျင့်သာတဲ့ကဲ့သို့ဖြစ်၏ဒါနည်းဒီအပိုင်းကြပြတာပြီးဖြစ်၏အတုအဆုံမရှိအလွန်အယုံမရှိဒီလုံးကိုပြစ်လိုက်တော့ရှိတဲ့ရိတ်သာပြီလျက်ပြေးသွားတဲ့ကဲ့သို့ဤအတွင်းလူမိုက်ဖြစ်စေပညာရှိဖြစ်စေတဘဝမှာတဘဝတို့ပြေးသွားခြင်းလည်းဆင်းရဲကုန်ခြင်းကိုပြုကြလက်တန်းဟုပြောဆိုပါသည်အရှင်ဘုရားကိုယ်တိုင်သိမြင်ရသောရံဖြစ်ခြင်းကိုမေးပါလျက်မေဘလီကောသလတိအကျဉ်တို့ဟာဤသို့တန်မြာမှရှင်းကျဲခြင်းကိုဖြေကြပါ၏အရှင်ဘုရားတရားပင်ကိုမေးပါလျက်တောင်ပိနဲ့ပင်ကိုဖြေတဲ့ကဲ့သို့၎င်းတောင်ပိနဲ့ပင်ကိုမေးပါလျက်တရက်ပင်ကိုဖြေတဲ့ကဲ့သို့၎င်းဤအတူကိုယ်တိုင်သိမြင်ရသောရံဖြစ်ခြင်းကိုမေးပါလျက်မေဘလီကောသလတိအကျဉ်တို့ဟာသံဃာမှာရှင်ကျဲခြင်းကိုဖြေကြပါ၏အရှင်ဘုရားအကျဉ်တို့ကဤသို့အကြံဖြစ်ပါ၏ငါတည်းတို့သောမင်းဒီနိုင်ငံတော်၌နေသောဓမ္မနာဗြဟ္မနာကိုจิตတင်မောင်းမဲ့တင်သည်ဟုအဘဲကြောင့်မှတ်ယူနိုင်ပါအာနိဟုအကြံဖြစ်၏အရှင်ဘုရားအကျဉ်တို့သည်မဂ္ဂလိဘောဓလပြောတော်လာကိုနှစ်လည်းမနစ်တဲ့ခဲ့ပါပဲလည်းမပယ်ခဲ့ပါမနစ်တဲ့ခဲ့မပယ်ခဲ့မူ၏နှလုံးမသားတော်လည်းနှလုံးမသားတော်စကားကိုမမြုပ်ဆုံးမူ၏ဒီစကားကိုမနာယူမမတ်တာပဲနေရာမထကပြန်ခဲ့ရသည်အဇိတကေတကမလဤအယူဝါဒ180အရှင်ဘုရားအကာတဘာ၌အကျွန်ုပ်ဒီအဇိတကေတကမလတံတို့ချင်းက၍အဇိတကေတကမလနှင့်အတူဝါမြောက်ဝါနာနှုတ်ဆက်ပြောဆိုပါ၏ဝါမြောက်ဝဲအမရဝဲစကားကိုပြီးဆုံးစေမြတ်ဗုဒ္ဓမြတ်၌တန်တဲ့အဇိတကေတကမလအားဤပြဒနာကိုမေးလိုပါ၏အရှင်အဇိတမြတ်စွာဘုရားအတ္တတို့သည်ရှိပါကုန်၏ဤအတ္တတို့အကျိုးနှင့်ဒုစွာမျက်မှောက်ပါ၌ပင်ကိုယ်တိုင်သိမြင်ရသောရံဖြစ်ခြင်းကိုပြုခြင်းငါတတ်နိုင်ပါသလောအရှင်အဇိတကိုမေးလိုပါ၏ဤသို့မေးသောအဇိတကိတကမ္မလသည်အကျွန်ုပ်ကဤစကားကိုပြောဆိုပါသည်အရှင်ဘုရားမင်းကြီးပြုလူခြင်းသည်မရှိရစ်ပူဇော်ခြင်းသည်မရှိသုံးပူဇော်ခြင်းသည်မရှိကောင်းမှုမကောင်းမှုတွေအကျိုးသက်သည်မရှိဒီလောကသည်မရှိတရားတော်လောကသည်မရှိအမိသည်မရှိအဘသည်မရှိဒီရိတ်တရားဖြစ်သောတတ္တဝါတို့သည်မရှိကုန်ဤလောကကို၎င်းတရားတော်လောကကို၎င်းကိုယ်တိုင်တို့တဉာဏ်ဖြင့်သိ၍မြတ်မောပြုလျက်ဟောကြားနိုင်ကုန်သောကြောင့်မှန်သောအရိယာမေတ္တာရောက်ကုန်သောကောင်းသောအခြင်းရှိကုန်သောတမနာဗြဟ္မနာတို့သည်လောက၌မရှိကုန်ဤတတ္တဝါသည်မှာဘုလေးပါအစုအဝေးဖြစ်၏ဒီသောအကမြေတ္တသည်မြေတ္တအစုတို့ဆိုင်၏ရောက်၏မြေတ္တသည်မြေတ္တအစုတို့ဆိုင်၏ရောက်၏မိတ္တသည်မိတ္တအစုတို့ဆိုင်၏ရောက်၏လေတ္တသည်လေတ္တအစုတို့ဆိုင်၏ရောက်၏နံအိန္ဒြေတို့သည်ကောင်းကင်သို့ပြောင်းစေကုန်၏ညောင်ရောက်လျင်ငါးဦးမြောက်ဖြစ်သောယောက်ျားတို့သည်သူသေးကောင်းကိုယူသွားကုန်၏မြင်ငိုင်တိုင်အောင်သူသေးကောင်းတို့သည်ထင်ကုန်၏အယိုးတို့သည်ခိုးအဆင်းကဲ့သို့ဖြစ်ကုန်၏အလူတို့သည်ပြာဆုံးရှိကုန်၏အလူပေးခြင်းကိုလူမိုက်တို့ကပြညတ်ထား၏အထုသူတို့သည်ပေးလူခြင်းစသည်ရှိယူသောဝါဒကိုဟောပြောကုန်၏ထိုသူတို့၏ငါသည်အကြီးအနည်းဖြစ်၏မှားယွင်း၏ရောင်ရမ်းပြောဆိုတော်လည်းကားဖြစ်၏လူမိုက်ဖြစ်စေပညာရှိဖြစ်စေခန္ဓာကိုယ်ပြည့်စည်ရင်ပြည့်စုံကုန်၏ပြည့်စည်ကုန်၏ဒီဒီမှနောက်နိုင်မရှိကုန်လို့ပြောဆိုပါသည်180နှစ်အရှင်ဘုရားကိုယ်တိုင်သိမြင်ရသောယံဖြစ်ခြင်းကိုမေးပါလေအဇိတကိတကမ္မရတိအကျွန်ုပ်ဤသို့ပြည့်စုံဝါဒကိုဖြေကြပါ၏အရှင်ဘုရားတရားပင်ကိုမေးပါလေတောင်ပိနေပင်ကိုဖြေတဲ့ကဲ့သို့၎င်းတောင်ပိနေပင်ကိုမေးပါလေတရားပင်ကိုဖြေကြတဲ့ကဲ့သို့၎င်းဤသူကိုယ်တိုင်သိမြင်ရသောယံဖြစ်ခြင်းကိုမေးပါလေအဇိတကိတကမ္မရတိအကျွန်ုပ်အား
ပြည့်စဲဝါဒကိုဖြေကြပါ၏အရှင်ဘုရားအကျွန်ုပ်အားဤသို့အကြံဖြစ်ပါ၏ငါကဲ့သို့သောမင်းသည်နိုင်ငံတော်၌နေသောဓမ္မနာဗျမနာကိုပြစ်တင်မောင်းမဲ့တင်သည်ဟုအဘဲကြောင့်မှတ်ယူနိုင်ပါအနည်းဟုအကြံဖြစ်ပါ၏အရှင်ဘုရားအကျွန်ုပ်သည်အဇိတဒေတာသမလာပြောသောကြောင့်မြင်လည်းမနစ်သက်ခဲ့ပါသေလည်းမပယ်ခဲ့ပါမနစ်သက်ခဲ့မပယ်ခဲ့မူ၍နှလုံးမသားတော့လည်းနှလုံးမသားတဲ့စကားကိုမမျိုးစုံမူ၍တဲ့စကားကိုမနာယူမမတ်တာပဲနိယမတကပြန်ခဲ့ပါသည်သကုတ္တကိစ္ဆာယနာဤအယူဝါဒအရှင်ဘုရားအခါတရ၌အကျွန်ုပ်သည်သကုတ္တကိစ္ဆာယနာတံတို့ဖြင့်က၍သကုတ္တကိစ္ဆာယနာနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆိုပါ၏ဝမ်းမြောက်ဝဲအမတ်ရဝဲစကားကိုဤဆုံးစေတရသောနေရာ၌တိုင်လျက်သကုတ္တကိစ္ဆာယနာဤပြတနာကိုမေးပါ၏အရှင်ကိစ္ဆာယနာမြတ်စွာသောအတ္တတို့သည်ရှိပါကုန်၏ဤအတ္တတို့အကျိုးနှင့်တူစွာမြတ်ဘဝ၌ပင်ကိုယ်တိုင်သိမြင်သောယန္တိကျိုးကိုဖြာခြင်းမှာတတ်နိုင်ပါသလားအရှင်ကိစ္ဆာယနာဟုမေးပါ၏184ဤလိုမေသောသကုတ္တကိစ္ဆာယနာတိအကျွန်ုပ်အားဤစကားကိုပြောဆိုပါသည်အရှင်ဘုရားဤခုနပါသောအစုတို့သည်ပြုလိုတတ်သည်မဟုတ်ကုန်ပြုလိုတတ်သည်မဟုတ်ကုန်ပန်းရင်တတ်သည်မဟုတ်ကုန်သံရင်တတ်သည်မဟုတ်ကုန်မြုံကုန်၏တောင်တုကဲ့သို့တည်ကုန်၏ခိုင်မြဲသောတပတ်တိုင်းကဲ့သို့တည်ကုန်၏ထိုအစုတို့သည်မတုံလုကုန်မပေါက်ပြန်ကုန်အချင်းချင်းမငင်းစေနိုင်ကုန်အချင်းချင်းချမ်းသာရန်၎င်းဆင်းရဲရန်၎င်းချမ်းသာဆင်းရဲရန်၎င်းမတတ်နိုင်ကုန်ခုနပါတို့ဟူသည်အဘယ်နည်းမြေအစုရေအစုမိအစုနေအစုချမ်းသာဆင်းရဲခုနှစ်ခုမြောက်အသက်တို့သည်ဤခုနပါသောအစုတို့သည်ပြုလို့ထားသည်မဟုတ်ကုန်ပြုလို့ထားသည်မဟုတ်ကုန်ဖန်ဆင်းထားသည်မဟုတ်ကုန်ဖန်ဆင်းထားသည်မဟုတ်ကုန်ညုံကုန်၏တောင်ထုတ်ကဲ့သို့တည်ကုန်၏ခိုင်မြဲသောတကားတိုင်းကဲ့သို့တည်ကုန်၏ထိုအစုတို့သည်မတုံလှုပ်ကုန်မပေါက်ပြန်ကုန်အချင်းချင်းမငင်းစေနိုင်ကုန်အချင်းချင်းချမ်းသာရန်၎င်းဆင်းရဲရန်၎င်းချမ်းသာဆင်းရဲရန်၎င်းမတတ်နိုင်ကုန်ထိုအစုတို့၌တတ်သူတတ်စီသူကြားသူကြားစီသူသိသူသိစီသူမရှိကုန်သက်သာသောလည်းနဲ့ဖြင့်ဥပ္ပမောချက်စီကားမူတူတယောက်သည်တူတယောက်ကိုတတ်သည်မမီလက်နဲ့ဒီခုနပါသောအစုတို့၏အပြာဟင်းလင်းတို့ကြရောက်၏ဟုပြောဆိုပါသည်185အရှင်ဘုရားကိုယ်တိုင်သိမြင်သောယံဖြစ်ကျုပ်ကိုမေးပါလေသဗ္ဗုဒ္ဓကိစ္စယနာတိအကျွန်ုပ်ဤသို့အကြောင်းအရာတော်ဖြင့်အကြောင်းအရာတော်ကိုဖြေကြပါ၏အရှင်ဘုရားတည့်ပင်ကိုမေးပါလေတောင်ပင်နဲ့ပင်ကိုဖြေတကဲ့သို့လည်းကောင်းတောင်ပင်နဲ့ပင်ကိုမေးပါလေတည့်ပင်ကိုဖြေတကဲ့သို့လည်းကောင်းယေသူကိုယ်တိုင်သိမြင်ရသောယဟန်ဖြစ်ကျုပ်ကိုမေးပါလေသဗ္ဗုဒ္ဓကိစ္စယနာတိအကျွန်ုပ်အကြောင်းအရာတော်ဖြင့်အကြောင်းအရာတော်ကိုဖြေကြပါ၏အရှင်ဘုရားအကျွန်ုပ်ဤသို့အကြံဖြစ်ပါ၏ငါကဲ့သို့သောမင်းသည်နိုင်ငံတော်၌နေသောဓမ္မနာဗျမနာကိုပြစ်တင်မောင်းမဲ့တင်သည်ဟုအဘဲကြောင့်မှတ်ယူနိုင်ပါအနည်းဟုအကြံဖြစ်ပါ၏အရှင်ဘုရားအကျွန်ုပ်သည်သဗ္ဗုဒ္ဓကိစ္စယနာပြောသောစကားကိုနင်းလည်းမနစ်သက်ခဲ့ပါသေလည်းမပယ်ခဲ့ပါမနစ်သက်ခဲ့မပယ်ခဲ့မူ၍နှလုံးမသားတော်လည်းနှလုံးမသားသောစကားကိုမမျိုးစုံမူ၍တို့စကားကိုမနာယူမမတ်တာပဲနိယမတကပြန်ခဲ့ပါသည်နိကန္ထနာတဗုဒ္ဓ၏အယူဝါဒ186အရှင်ဟာအခါတရ၌အကျွန်ုပ်ဒီနိကန္ထနာတဗုဒ္ဓတန်ကိုသင်္ကာ၍နိကန္ထနာတဗုဒ္ဓနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆိုပါ၏ဝမ်းမြောက်ဝဲမရဝဲစွာကိုပြီးဆုံးစေ၍သဗ္ဗုဒ္ဓနေရာ၌ထိုင်လျက်နိကန္ထနာတဗုဒ္ဓအားဤပြဋ္ဌာန်းနာကိုမေးပါ၏အရှင်အဲ့ဒီဝတ္တနာမြတ်စွာသောအတ္တတို့သည်ရှိပါကုန်၏ဒီအတ္တတို့ရဲ့ကျိုးနှင့်တူစွာမျက်မှောက်ဝါနိုင်ခြင်းကိုယ်တိုင်သိမြင်သောယံဖြစ်ကျိုးကိုပြခြင်းကတတ်နိုင်ပါသလားအရှင်အဲ့ဒီဝတ္တနာဟုမေးပါ၏189ဤသို့မေသောနိကန္ထနာတဗုဒ္ဓသည်အကျွန်ုပ်အားဤစကားကိုပြောဆိုပါသည်အရှင်ဘုရားမိဤလောကနိုင်နိကန္ထသည်လေးမျိုးသောဆောင်စည်းခြင်းဖြင့်ဆောင်စည်း၏မိနိကန္ထသည်လေးမျိုးသောဆောင်စည်းခြင်းဖြင့်အဘယ်သို့ဆောင်စည်းတည်းဟုမူမိဤလောက၌နိကန္ထသည်
အလုံးစုံသောရေအေးကိုတားမြစ်၏မကောင်းမှုကိုအလုံးစုံတားမြစ်၏မကောင်းမှုကိုအလုံးစုံတားမြစ်ခြင်းဖြင့်ဘယ်ခွာပြီးဖြစ်၏မကောင်းမှုကိုအလုံးစုံတားမြစ်ခြင်းဖြင့်လွတ်မြောက်ရာကိုတွေ့ပြီးဖြစ်၏မင်းကြီးဤလေးမျိုးသောဆောင်စည်းခြင်းဖြင့်ဆောင်စည်းပြီးသောဤနိဂန္ဓနာတဗုဒ္ဓသည်အထွတ်အထိပ်သို့ရောက်သောစိတ်ရှိကိုဆောင်စည်းသောစိတ်ရှိသူတည်သောစိတ်ရှိသူဟုဆိုအပ်၏ပြောဆိုပါသည်198အရှင်ဘုရားကိုယ်တိုင်သိမြင်သောယံဖြစ်ခြင်းကိုမြည်ပါလျက်နိဂန္ဓနာတဗုဒ္ဓသည်အကျွန်ုပ်အားဤသို့လေးမျိုးသောဆောင်စည်းခြင်းကိုဖြေကြပါ၏အရှင်ဘုရားတည့်ရဲ့ပင်ကိုမေးပါလျက်တောင်ပိနေပင်ကိုဖြေတကဲ့သို့၎င်းတောင်ပိနေပင်ကိုမေးပါလျက်တည့်ရဲ့ပင်ကိုဖြေတကဲ့သို့၎င်းဒီအတူကိုယ်တိုင်သိမြင်ရသောယံဖြစ်ခြင်းကိုမေးပါလျက်နိဂန္ဓနာတဗုဒ္ဓသည်အကျွန်ုပ်အားလေးမျိုးသောဆောင်စည်းခြင်းကိုဖြေကြပါ၏အရှင်ဘုရားအကျွန်ုပ်ဟာဤသို့အကြံဖြစ်ပါ၏ငါကဲ့သို့သောမြင်းဒီနိုင်ငံတော်၌နေသောဓမ္မနာဗျမနာကိုပြစ်တင်မောင်းမဲ့တင်သည်ဟုအဘဲကြောင့်မှတ်ယူနိုင်ပါအနည်းဟုအကြံဖြစ်ပါ၏အရှင်ဘုရားအကျွန်ုပ်သည်နိဂန္ဓနာတဗုဒ္ဓပြောတော်စရာကိုနှင်းလည်းမနစ်သက်ခဲ့ပါပယ်လည်းမပယ်ခဲ့ပါမနစ်သက်ခဲ့မပယ်ခဲ့မူ၍နှလုံးမတတ်တော်လည်းနှလုံးမတတ်တော်စကားကိုမမြတ်ဆိုမူ၍ထိုစကားကိုမနာယူမမှတ်သားပဲနေရာမထကပြန်ခဲ့ပါသည်သင်္စရပေလတ္ထဗုဒ္ဓ၏အယူဝါဒ199အရှင်ယအခါတရ၌အကျွန်ုပ်သည်သင်္စရပေလတ္ထဗုဒ္ဓတန်ကိုကျင့်ကြ၍သင်္စရပေလတ္ထဗုဒ္ဓနှင့်အတူဝမ်းမြောက်ဝမ်းသာနှုတ်ဆက်ပြောဆိုပါ၏ဝမ်းမြောက်ဝဲအမတ်ရဝဲစကားကိုကြီးဆုံးစေ၍တခုသောနေရာ၌ထိုင်လျက်သင်္စရပေလတ္ထဗုဒ္ဓအားဤပြဿနာကိုမေးပါ၏အရှင်သင်္စရမြတ်စွာသောအတ္တတိတို့သည်ရှိပါကုန်၏ဒီအတ္တတို့အကျိုးနှင့်ဒုစွာမျက်မှောက်ဘဝတွင်ကိုယ်တိုင်သိမြင်သောယဟန်ဖြစ်ခြင်းကိုပြုခြင်းကတတ်နိုင်ပါသလောအရှင်သင်္စရဟုမေးပါ၏180ဤသို့မေသောသင်္စရပေလတ္ထဗုဒ္ဓသည်အကျွန်ုပ်အားဤစကားကိုပြောဆိုပါသည်အရှင်ဘုရားသရတော်လောကရှိသလားဟုဒီငါကိုမေးသောသရတော်လောကရှိဟုငါအယူရှိတယ်လျင်သရတော်လောကရှိဟုသင်အားငါရှိရ၏တို့ရရင်ဤသို့ဟုတ်လေငါမယူတို့တို့လည်းငါမယူအခြားတို့ဟုလည်းငါမယူဤသို့တို့သောအခြားတို့မဟုတ်လည်းငါမယူဤသို့တို့သောအခြားတို့မဟုတ်သည်မဟုတ်လည်းငါမယူသရတော်လောကမရှိသလားသရတော်လောကရှိလဲရှိမရှိလဲမရှိသလားသရတော်လောကရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်လောဒီရိတ်တံဖြစ်ပေါ်သောတတ္တဝါတို့ရှိကုန်သလားဒီရိတ်တံဖြစ်ပေါ်သောတတ္တဝါတို့မရှိကုန်သလားဒီရိတ်တံဖြစ်ပေါ်သောတတ္တဝါတို့ရှိလဲရှိမရှိလဲမရှိကုန်သလားဒီရိတ်တံဖြစ်ပေါ်သောတတ္တဝါတို့ရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်ကုန်သလားကောင်းမှုမကောင်းမှုကံတို့၏အကျိုးပဲရှိပါသလားကောင်းမှုမကောင်းမှုကံတို့၏အကျိုးပဲမရှိပါသလားကောင်းမှုမကောင်းမှုကံတို့၏အကျိုးပဲရှိလဲရှိမရှိလဲမရှိသလားကောင်းမှုမကောင်းမှုကံတို့၏အကျိုးပဲရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သလားသတ္တဝါဒီတည်ပြီးဒီနောက်၌ရှိသလားသတ္တဝါဒီတည်ပြီးဒီနောက်၌မရှိသလားသတ္တဝါဒီတည်ပြီးဒီနောက်၌ရှိလဲရှိမရှိလဲမရှိသလားသတ္တဝါဒီတည်ပြီးဒီနောက်၌ရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သလားဟုသင်ငါကိုမေးသောသတ္တဝါဒီတည်ပြီးဒီနောက်၌ရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်ဟုငါအယူရှိတဲ့လျင်သတ္တဝါဒီတည်ပြီးဒီနောက်၌ရှိသည်လည်းမဟုတ်မရှိသည်လည်းမဟုတ်သင်အားမာစီရ၏တို့ရရင်ဤတို့ဘုလည်းငါမယူထိုတို့လည်းငါမယူအခြားတို့လည်းငါမယူဤတို့တို့အခြားတို့မဟုတ်ဟုလည်းငါမယူဤတို့တို့အခြားတို့မဟုတ်သည်မဟုတ်ဟုလည်းငါမယူဟုပြောဆိုရသည်181အရှင်မယားကိုယ်တိုင်သိမြင်ရသောယံဖြစ်ခြင်းကိုမေးပါလျက်ရှင်ရပေလတ္ထဗုဒ္ဓသည်အကျွန်ုပ်အားဤသို့လွတ်ပြသောအယူကိုဖြေကြပါ၏အရှင်ယာတည့်ရဲ့ပင်ကိုမေးပါလျက်တောင်းပိနေကိုဖြေတဲ့ကဲ့သို့၎င်းတောင်းပိနေကိုမေးပါလျက်တည့်ရဲ့ပင်ကိုဖြေတဲ့ကဲ့သို့၎င်းဤသူကိုယ်တိုင်သိမြင်ရသောယံဖြစ်ခြင်းကိုမေးပါလျက်ရှင်ရပေလတ္ထဗုဒ္ဓသည်အကျွန်ုပ်အားပြည့်လွန်သောအယူကိုဖြေကြပါ၏အရှင်ယာအကျွန်ုပ်ဟာဤသို့အကြံဖြစ်ပါ၏ဤသူဟာဤသမဏ
Yamana do the Pinya Amazon Fi, a do zone Fi. Good idea, Doyan Pijo, Mubali, a red out. You know, you will Jabi Denny. Naga do Domini. Nangando Nani da Damana, Yamanago. Ye dim no man did do a red out. My neighbor Anihu, I can Jiba E. I feel ya, you know, the Dinsia Bila da Buddha. Pure dog there on the lemon decada. Belema Begeva, many decade, Mabege Mui, Nello Matadole, Nello Matadole woman is a Mui, Pujala woman, I you, Mamadare, Nia Mataga, Piangevadi. You ran your one and ya adore you hunted you. The ashes and me. Simia Genobi, Yazavia will me eat. Asimia, Imiasada, a that day do be Hivagoni, to that day do the Abeni. Siye dunya, Minsi dunya, Yetasi dunya, Di dunya, Aulanganya, Sisin dunya, Tepe Sita dunya, Uromia go Edun Edi, Sedo Dona dunya, Sinai Tujun Jozodo, Minamia, the only when they do dunya, Simia Nige do the dunya, Lonza Ye dunya, Sawo dunya, Junior Donia Temenche dunya, Sata demia, Yejo be dunya, Sabu demia. Bangon Dumia Kawademia, Yegan Demia, Sutayan Demia, Odin Demia Gananda Dumia, Lego Yeda Dumia, Toma Devale, Ine Ala Dumia Zada Adadedu, Siva Konde E, Todu Dimia Wana Dem, Kuren Bimi Yado Adai, Adjogumi, Adamuda Goni, Todu Dido Adajan, Mimi Go, Sanda Ziragoni, in Abi Ziragoni. Ami Yabado would Chanda Ziba Gon E. I am Ziba Gon E. Damiado would Chanda Ziba Gon E. I am Ziba Gon E. Maybe Kimondo would Chanda Ziba Gon E. I am Ziba Gon E. At a bone I visit that door. Nothing I visit that door. Count your way visit that door. Momia door will visit that door. And we will Damana Yamanado night. Ziba Gon E. Yadado again Dusa. Yama one idea, good ending yado, Nanji Jugo Yajina, Danai Badalo, Asimaya, Piasisedo, Mini Danai Bai, Mini Baby Yana Dingo, Yami Aunt, Mini Debbie a die, Poor me with Villa, Mini to a Yago Abedo Tenani, Idina Shiuza Tali Sido, Yama Eli Sido, Abego Pia Anihu, Nagan Sido. Ninja Wego Bulisido, Chicken Wego Solisido, Yena go Lisido, Amulu, Young Jadi Bin A, Sia E, Todua Ido Ajamfia E, Atino, Kamudo Ilaya, Kamudo Ajodi, Amo Siga Bisadela, Maria Rumia Ziba Bisadela, Vidi Mia Damara dancing as a Damindi, Lumini, Nadi Lueni Doyare. Vidi Mia Damara dancing, Azada Daminga Kamagunga Vadisi, Kolombi Zunga, Yagedu, Yosin Kanaya E, Namula, Shiuza Tali Sido, Nama Eli Sido, Debu Kia Aniu, Nagan Sido, Nija Wego Bulisido, Chicken Wego, Solisido, Yena Yego Tilisido, to me, Amulu Jumpi E. Madi Gamude with you, Yamu, to me get the Zia E. Madi Samosigo Baby, Kaizo with the Gowi, Luama bound to Yamu, Kaulisa, Ajampia E. Todo in Nagana, Samosigo Baby, Kaizo with the Gowi, Luama, Yambound the Wayai, Todo di Ido Wayabido, Godian Soundilia Nia E. Yogian Soundilia Nia E. Satan, Soundilia Nia E. Asa Awamiajan, Young Yaga singing your name, William Nia E. To a young Ayago, being A. Meaning Yaujado di Ido, Yaujakunya E. Minya, Pio Muvalo, you Ratali Sido, Nama Ilisido, a very big and new Nagan Lisido, Nija very Bulisido, Chicken Wego Solisido, Yena Yago Dilisido, the Minya, a Hulu, Yaujabi. Somebody go baby, Limbanizo, the Awodo, Luga Mayan Bondo, when you buy, Todo di Ido, when you be the
ကိုဖြင့်စောင့်စည်းလျက်နေပါ၏နှုတ်ဖြင့်စောင့်စည်းလျက်နေပါ၏စိတ်ဖြင့်စောင့်စည်းလျက်နေပါ၏အစာအဝတ်များဖြင့်ရောင်ရဲကစိတ်ငြိမ်ရာ၌မွေးလျော်လျက်နေပါ၏ဟုလျှောက်ကြားကုန်ရ၏ထို့ယောက်ျားလျင်သင်မင်းကြီးသည်ဤသို့ဆိုတင်ပါမည်လောအရှင်တို့ထိုယောက်ျားသည်ငါတံပြန်လာစီလောယေဥစွာထားလေးရှိသောနောက်မှအိလေးရှိသောအဘေကိုပြုရအနိဟုနာခံလေးရှိသောနေပြိုက်ဝဲကိုပြုလေးရှိသောစိတ်ခင်ဝဲကိုဆိုလေးရှိသောမျက်နာရိပ်ကိုကြည့်လေးရှိသောအမှုလို့ကျွန်းပင်တပံဖြစ်စေလောဟုဆိုတင်ပါမည်လော184ဤသို့မဆိုတင်ပါအရှင်မယားဒီနေ့တော့အကျွန်ုပ်တို့ကပင်ထိုသူကိုရှ िख ိုးလဲရှ िख ိုးရရှ िख ိုးလဲရှ िख ိုးခုံရ၏ခရီးဦးကျိုလဲပြုကုန်ရ၏ထိုင်ရနေရာကိုလည်းပေးကုန်ရ၏သင်္ကန်းစံကြောင့်သူနာ၏အထောက်အပံ့ဖြစ်သောဆေးအတုံးဆောင်တို့ကိုအလူခံရန်လည်းဖိတ်ကုန်ရ၏ထိုသူအတရားနှင့်အညီစောင့်ရှောက်ကာကွယ်လျက်လုံခြုံမှုကိုလည်းစီမံပေးကုန်ရ၏ဟုလျှောက်၏185မြင့်ကြီးထိုရာကိုအဘယ်သို့ထင်သနည်းဤသို့ဖြစ်ခဲ့သောကိုယ်တိုင်သိမြင်ရသောယံဖြစ်ကြသည်ရှိသလားမရှိသလားဤသို့ဖြစ်ခဲ့သောကိုယ်တိုင်သိမြင်ရသောယံဖြစ်ကြသည်ဧကံရှိပါ၏အရှင်မယားမြင့်ကြီးဤကငါသည်ဒီအားရှိဥစွာပြသောမျက်မှောက်ဘွား၌ပင်ကိုယ်တိုင်သိမြင်ရသောယဟန်ဖြစ်ကြပေသည်နှစ်ကြိမ်မြောက်မျက်မှောက်ဘွား၌ရအပ်သောယဟန်ဖြစ်ကြ186အရှင်မယားယေသူတကားလည်းဖြစ်သောမျက်မှောက်ဘွား၌ပင်ကိုယ်တိုင်သိမြင်ရသောယံဖြစ်ကြကိုပြခြင်းကတတ်နိုင်ပါသေးသလောမြင့်ကြီးတတ်နိုင်ပါ၏မြင့်ကြီးတို့ဖြစ်လျင်ဤရာ၌တင့်ကိုပင်ပြန်၍မေးအံ့သင်နှစ်သက်သည့်အတိုင်းထိုအမေးကိုဖြေလော့မြင့်ကြီးထိုရာကိုအပေတို့ထင်သနည်းဤတိုင်းပြည်၌အခွင့်ကိုတန်းဆောင်သောဥစ္စာစုကိုတိုးပါစေတတ်သောအိမ်ရှင်လေသမားယောက်ျားသည်သင်အားရှိရ၏ထိုသူဟာဤသို့အကြံဖြစ်ရ၏အရှင်တို့ကောင်းမှုတို့၏လာရာကောင်းမှုတို့၏အကျိုးသည်အမွယ်ရှိပါပေစတကားမဖြစ်ဘူးမြဲဖြစ်ပါပေစတကားဝေဒီမိဖုရားဤသာမာဂရာတိုက်ရှင်အဇဒတမင်းသည်လူပင်သည်ငါသည်လည်းလူပင်သည်တို့ရသည်ဝေဒီမိဖုရားဤသာမာဂရာတိုက်ရှင်အဇဒတမင်းကကာမဂုဏ်၅ပါးတို့ဖြင့်ကိုယ်လုံးပြည့်စုံစွာမြတ်ကဲ့သို့ပျော်ရွှင်ခံစားရ၏ငါမူကားထိုမင်းအခွန်ကိုထမ်းဆောင်သောဥစ္စာစုကိုတိုးပွားစေတတ်သောအိမ်ရှင်လေသမားယောက်ျားဖြစ်၏ငါဒီကောင်းမှုတို့ကိုပြုရမူထိုမင်းကဲ့သို့ဖြစ်ရ၏ငါဒီသံမုတ်စိတ်ကိုပယ်ပြီးလျင်ဖိုင်စိုးအဝတ်တို့ကိုဝေ၍လူပေါင်းမှရံပေါင်းတို့ဝင်ရောက်ရမူကောင်းလေစွာဟုအကြံဖြစ်ရ၏ထိုသူဒီနောင်ကား၌ငဲသောဥစ္စာစုကိုစွန့်၍ဖြစ်စေများသောဥစ္စာစုကိုစွန့်၍ဖြစ်စေငဲသောစေမျိုးစုကိုစွန့်၍ဖြစ်စေများသောစေမျိုးစုကိုစွန့်၍ဖြစ်စေသံမုတ်စိတ်ကိုပယ်ပြီးလျင်ဖိုင်စိုးအဝတ်တို့ကိုဝေ၍လူပေါင်းမှရံပေါင်းတို့ဝင်ရောက်ရ၏ထိုသူသည်ဤသို့ဝင်ရောက်ပြီးသောကိုယ်ဖြင့်ဆောင်စည်းလျက်နေရ၏နှုတ်ဖြင့်ဆောင်စည်းလျက်နေရ၏စိတ်ဖြင့်ဆောင်စည်းလျက်နေရ၏အစအဝတ်များဖြင့်ရောင်ရဲကားစိတ်ငြိမ်ရ၌မွေးလျော်လျက်နေရ၏ထိုအကြောင်းရာကိုသင်အားမင်းမြင်ယောက်ျားတို့သည်ဤသို့ယောက်ျားခွန်ရ၏မင်းများသိတော်မူပါလော့အရှင်မင်းများ၏အခွင့်ကိုထမ်းဆောင်သောဥစ္စာစုကိုတိုးပွားစေတတ်သောအိမ်ရှင်လေသမားယောက်ျားသည်သံမုတ်စိတ်ကိုပယ်ပြီးလျင်ဖိုင်စိုးအဝတ်တို့ကိုဝေ၍လူပေါင်းမှရံပေါင်းတို့ဝင်ရောက်ပါ၏ထိုသူသည်ဤသို့ဝင်ရောက်ပြီးသောကိုယ်ဖြင့်ဆောင်စည်းလျက်နေပါ၏နှုတ်ဖြင့်ဆောင်စည်းလျက်နေပါ၏စိတ်ဖြင့်ဆောင်စည်းလျက်နေပါ၏အစအဝတ်များဖြင့်ရောင်ရဲကားစိတ်ငြိမ်ရ၌မွေးလျော်လျက်နေပါ၏ဟုယောက်ျားခွန်ရ၏ထိုသောယောက်ျားလင်ပင်မင်းကြီးသည်ဤသို့ဆိုတင်ပါမည်လောအချင်းတို့ထိုယောက်ျားသည်ငါတံပြန်လာသည်လောအခွန်ကိုတန်ဆောင်သောဥစ္စာစုကိုတိုးပွားစေတတ်သောအိမ်ရှင်လေသမားပင်တပန်းဖြစ်စေသောဟုဆိုတင်ပါမည်လော189အရှင်မယားဤလိုမဆိုတင်ပါဒီနေ့သောအကျွန်ုပ်တို့ကပင်ထိုသူကိုရှ िख ိုးလဲရှ िख ိုးကုန်ရ၏ခရီးဝကျိုးလဲပြုကုန်ရ၏ထိုင်ရနေရာကိုလည်းပေးကုန်ရ၏သင်္ကန်းစံကြောင်းသူနာ၏အထောက်ပံ့ဖြစ်သောဆေးအတုံးဆောင်တို့ကိုအလူကံရန်လည်းဖိတ်ကုန်ရ၏ထိုသူအတရားနှင့်အညီဆောင်ကြောက်ကာကွယ်လျက်လုံခြုံမှုကိုလည်းစီမံပေးကုန်ရ၏118မင်းကြီးထိုရာကိုအဘယ်သို့ထင်သနည်းဤလိုဖြစ်ခဲ့သောကိုယ်တိုင်သိမြင်ရသော
ယံပြေကျိုးသည်ရှိသလားမရှိသလားဤသို့ဖြစ်ခဲ့သောကိုယ်တိုင်သိမြင်ရသောယံဖြစ်ကျိုးသည်ဧကံရှိပါ၏အရှင်ဘုရားမင်းကြီးဤကငါသည်သင်အားနှစ်ကြိမ်ရောက်ပြသောမျက်မှောက်ဘဝ၌ပင်ကိုယ်တိုင်သိမြင်ရသောယံဖြစ်ကျိုးပေသည်